ကျွန်တော်ကတော့ဒီနေ့အတွက်ပစ္စည်းရအောင်လို့ရင်ဖြစ်ပါတယ်ခင်ဗျာ။အခုဆိုရင်တော့ကျွန်တော်ဒီနေ့အတွက်ပစ္စည်းရအောင်တော့ကျွန်တော်အရင်နေ့မရှိရတော့အိမ်မှာရှိရပစ္စည်းထုတ်ရောင်းခြင်းဖြစ်ပါတယ်ခင်ဗျာ။အဲ့တော့ဒီမှာဥဆုံးပစ္စည်းကရောင်းရများတယ်ခင်ဗျာဒီနေ့က။ဟောလူလေးဆောင်ရင်းနဲ့နံပါတ်လေးဖတ်ပြမယ်။ရန်ချောတာပဲမောင်လေးရဲ့တဲ့။ဥမာဒန်နီ ကျေးဇူးပါတော့အမလည်းကျွန်တော်ဒီနေ့ချောပါတယ်အားမငယ်ပါနဲ့အာဟာဟာဟုတ်ကဲ့ပါအဲကျွန်တော်ပထမဆုံးရောင်းချင်တဲ့ပစ္စည်းကတော့ LED မီးဖြစ်ပါတယ်ကျွန်တော်တို့နန်းရွှဲမှာညာရေးညတာမီးပြတ်သွားလို့ရှင် LED မီးတကယ်လိုပါတယ်ညာရေးညတာတော့အရန်အရေးကြီးပါတယ်အဲ့တော့ LED မီးသူ့ရဲ့ပြင်အားဆိုရင်တော့အရန်ကောင်းပါတယ်လူများ LED မီးလိုရှိပါလဲခင်ဗျာကျွန်တော်မျိုးရောင်းချင်ပါတယ်ပပဝရီ LED ပပဝီကခုနဆောင်တိုက်ခမ်းမီးမထုံးဘဲနဲ့လင်းတာမဟုတ်ဘူးလားအသားကြီးတွေကဘယ်လိုဖြစ်လို့ LED လိုရလားဒါကျွန်တော်မေးကြည့်တာပါရောင်းမဲ့တောင်ဝင်ကျွန်တော်တောင်ဝင်မှာရောင်းပေးပါမယ်မေးကူတာနဲ့ဘီးမှုတ်တွေများသွားလို့မဲသွားတာဟာမလစ်ဖျားဖျားမလစ်မင်းကူတာနဲ့ဘီးမှုတ်တွေများသွားလားဟုတ်ကဲ့ပါရောင်းပေးပါမယ်စောက်တခေါ်တဲ့ရှာမရှိနဲ့ရောင်းမှာရောင်းမလီကလီကလီရောင်းမှာမဲမေးကြည့်တာပါနော်မသိလို့ပါအမရဲ့နော်မပပဝရီမီးချော ကြားပါပြီခင်ဗျာကျေးဇူးတင်ပါတယ်โอเคဆိုတော့ကကျွန်တော်နောက်ထပ်ရောင်းချင်တဲ့ပစ္စည်းကတော့ဒါပါကျွန်တော်မတ်ဖြစ်ပါတယ်ခင်ဗျာကျွန်တော်ဒီကောင်ကိုအထုသားပါမတ်တခြားကြည့်ပါမတ်အထုသားပါအပါသားမဟုတ်ပါဘူးကျွန်တော်ဒီဘက်ခင်မှာလဲဒါလိုအပ်မဲ့ထင်ပါတယ်နန်းတွေမှာလဲနော်ဒါရေးကြီးတဲ့ကိစ္စဖြစ်တဲ့အတွက်မတ်ဘယ်လိုလိုရှိပါလဲမတ်အထုသားဖြစ်ပါတယ် ဒီလေးတဲ့ဆယ်ခုယုံယူရင်ဈေးလျှော့မလားတဲ့အောက်မလေးကိုဓာတ်တာကြီးဒီဘသူများလက်မှတ်တယ်ကိုဓာတ်တာဒီမှာသူများထဲထူပြီးကိုကကိုနှစ်ဖူးခေါင်းနေတက်ပေါင်းနေတာတော့မတက်နိုင်ဘူးကျွန်တော်တို့တပြားမှမလျှော့နိုင်ပါဘူးခင်ဗျာကျွန်တော်မျိုးတပြားမှမလျှော့နိုင်ပါဘူးခင်ဗျာအဲ့တော့ယူခြင်းယူပါကျွန်တော်ဆယ်ခုပို့ပေးပါမယ်ယူမလားအေးယူမယ်တခေါ်တယ်အမလေးဖျားဖျားဒီနေ့တခေါ်တွေများနေပါလားနော်ဈေးမ
มาสโอเคป่ะเนาะปูไปบ่แม้เจตุจะมาเลยอีกครู่อาเป้มุด้วยเฮ้นามเลี้ยเลยพับไปแม้จ้วยบีบองเลี้ยเนี่ยมณีเซนน่ะเอ้จ้วยเนี่ยพี่กูเอ้อนอยถาเอวะชินนะเนาะมินีนอยถาจีนี่มาแล้วพะยาเนาะไล่จีมาไอ้นี่ใต้ขามาแล้วไถมามัมมณีเซนน่ะจนเราမျိုးရဲ့ตัวนี่แหละหลั่นยาได้ทุบชิ้นปอกตัวไหนมาแล้วพะยาสึกไถมาจนเราမျိုးแล้วซี้ตะตะลายองยิ้มมาพะยาจอดาดุริยะခုနောက်ထပ်ရောင်းကျင်တဲ့ပစ္စည်းကလာမယ်။ဟောတွေ့ပါပြီ။ဒါကျွန်တော်ရဲ့ခဏဖြစ်ပါတယ်။ဟမ်ကျော်လည်းခေါ်ပါတယ်။ကျော်ဘာလဲဆိုတော့ကျွန်ဒီဖက်ကကျော် night club မှာကျော်တစ်ဖက်မူကြီးပြုတ်နေရ။ပျောက်ကျခဲ့တာဗျာ။အဲ့တော့ကျော်ဒီတစ်ဖက်ပဲရှိတော့တယ်။အဲ့ဒီဖက်တစ်ဖက်ဘယ်သူလို့ရှိပါလဲ။ဖက်တစ်ဖက်ပို့နေလို့ရောင်းနေပါတယ်။ဖက်ဘယ်သူလို့ရှိပါလဲ။စင်းမှတ်ပါမယ်။မရရင်တစ်ခုချိန်ညာမယ်။ชีเตยောက်จ้าเนี่ยปะสันไม่ตัดไหนเลยญีลีตะเพ็ดยังอยู่ท้าเปียยาบาเลยครับเนี่ยเนาะกูเนี่ยดีคิดกาละเนาะดีอบูเชิงเนี่ยตอเปิ่นแม้มาว่าจนตีบาเลยซานาบาเลยไม่ตัดไหนเลยตะเพ็ดอยู่ท้ามั้ยชีเตยောက်จ้าเจตุติมาเลยครับเนี่ยชีเตยောက်จ้าพะนะตะเพ็ดหมั่นไล่บาพี่จอปุ๊บไปไล่บามั้ยเจตุมาเนี่ยจอพะนะย้อมพี่ได้เฉยมาจอน้องซ้องย้อมมั้ยหาบาเลยสอชีดีเลยครับเนี่ยสรุปจอเนี่ยซะยิ้นเล่ดิเนาะเปลี่ยนจิมั้ยဒီလေ delivery လုပ်လာတယ်လုပ်ပါတယ်ခင်ဗျာဟုတ်ကဲ့ကိုပြတ်တာကျွန်တော် delivery လုပ်ပါတယ်ဘာများပို့ပေးရမလဲ노ယထာစီကိုတဲ့ပန်း delivery နဲ့ဆက်ချင်ပါတယ်အုံးမလေးအဆင်နေမြင့်နေလိုက်တာ노ယထာစီကိုပန်း delivery နဲ့ဆက်မယ်ဟုတ်ကဲ့ပါခင်ဗျာเนาะမလေးကိုပြတ်တာလို့เนาะမေဝနာတို့ရစ်နေပြီထင်တယ်မပြန်ခိုင်းတော့ထင်တယ်เนาะဒါပဲမိမဆိုတာเนาะခုခင်မှာမို့ရှစ်ခစ်ကြတဲ့ရစ်ကျေးဇူးတင်ပါတယ်เนาะကိုပြတ်တာကျောင်းဦးလေးမက်ဆေ့ဘောက်ကနေပြီးတော့နော်ယထာရဲ့နေရဲ့လိပ်စာအပြည့်စုံလေးပို့ထားပြီးတော့ကိုပြတ်တာကျေးဇူးတင်ပါတယ်ဘတ်ဆက်ပေးပါမယ်ကျွန်တော်မှန်ကိုတော့ဘတ်ဆက်သမားတွေပါဖြစ်โอเคကျေးဇူးတင်ပါတယ်ဟောင်းလေး92နဲ့92နဲ့ကွန်း100လောက်ရောင်းပါလားတဲ့မတ်အူစာ92နဲ့ကွန်း100ဘာလို့ပို့ပါလဲခင်ဗျာ
ရှင်သေးယောက်ျားငါတိတယ်တဲ့အမရေတမုတ်လူသေးလားတဲ့အောက်မလေးဖျားဗျာနော်ကိုရေသေးယောက်ျားကျွန်တော်အောက်မှာဈေးပန်းလာခင်းတာဟဲ့လားကိုတရားရေတမုတ်နဲ့ဘာလို့မလို့လဲခင်ဗျာမဟုတ်ဦးသားဟမ်အခေါ်နင်းတို့အားလုံးလွတ်အောင်ပြေးတယ်အောက်မလေးကိုပြက်ဝီအမလေးကိုတရားရေတမုတ်ဟုတ်တာပဲမေ့လို့မေ့လို့အမလေးဒီနေ့ live ကတော့အချိန်နေမှာ